အမေရိကန်နိုင်ငံသားဝန်ကြီးဂျွန်ကယ်ရီဟာဆက်နက်နိုင်ငံစစ်ဆေးညှိနှိုင်းနေတဲ့TPP ခေါ်ပစ္စိဖိတ်ဝန်ကျင်နိုင်ငံများမိတ်ဖက်ကုန်သွယ်ရေးသဘောတူညီမှုရရှိဖို့အလားအလာကောင်းနေတဲ့အကြောင်းစင်ကာပူမှာရောက်ရှိခဲ့ပြောဆိုသွားပါတယ်ဒီသဘောတူညီမှုကိုအကောင်အထည်ဖော်ရမှာအမေရိကန်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့တာဝန်တည်တည်ရင်းနှီးမြှုပ်နှံကြတဲ့အတွက်သက်ဆိုင်ရာနိုင်ငံ
we bigger drimba Hawaii ma season hinangere TPP ko Pacific data wunjin mepe kunri the bottu yimhune batebi cho yala dwigo Under this pact, every participant will have to comply with TPP. The board of Nigeria, Lemma, Yito Tare, Nenganeha, Nenganaga, Lutamane, Pawinje, Tindi, Santa Jadigu, Lena, Jama, Titalu, Kale Luga, Tombimune, Bianeshi, Lunganguinima, and Lux Sikamu Saradigu, Shangsha Jama, Pitabin, Pokliga Bane, Suya Bane, Lungani, Tian, Yadazo, Shimbe Mule, Yashi Jazi Yama, Pipare. ကုန်သွင်းရေးနဲ့ပတ်သက်လို့လက်ပြီးလက်ရှိမှုတွေကိုလည်းတက်ဖြတ်ကြမှာဖြစ်ပါတယ်။ဒီစစ်ဆန်ညီနိုင်မှုမှာစင်ကာပူနဲ့အမေရိကန်ပြည်ထောင်စုအပြင်ပစိဖစ်ဝန်ကျင်ဒေသတခြားဆယ်နိုင်ငံတို့ပါဝင်လာဖြစ်ပြီးဒီနိုင်ငံအားလုံးတို့ပေါင်းရင်ကမ္ဘာစီးပွားရေးလေးစေရာဂိုင်းနှုန်းနီးပါးရှိတာဖြစ်ပါတယ်။အမေရိကန်ကုမ္ပဏီတွေအနေနဲ့နိုင်ငံခြားမှာယင်းနှိမ့်ညွှန်နိုင်ရမှ
တက်ဆိုင်ရာနိုင်ငံတွေအတွက်လည်းအကျိုးရှိစေခဲ့တယ်လို့ဝန်ကြီးကယ်ရီကထောက်ပြခဲ့ပါတယ်အထူးသဖြင့်အာဆီယံနိုင်ငံများမှအမေရိကန်စီးပွားရေးလုပ်ငန်းကြီးတွေဟာအဓိကယင်းနှိမ့်နှံရှင်တွေဖြစ်ကြပြီးဒီနိုင်ငံတွေမှအမေရိကန်ရဲ့တိုက်ရိုက်ယင်းနှိမ့်နှံမှုအလုံးပေါင်းထက်များတာဖြစ်ပြီးအပြန်အလှန်အပြင်လည်း 2019年の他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 の
Microsoft to Pepsi. Microsoft ကအစ Pepsi ဆို American Community ဟာဒေတာကလူတွေကိုသင်တန်းပေးရပါတယ်ငှားရမ်းကြပါတယ်ပတ်ဝန်းကျင်မထိခိုက်မပျက်စီးအောင်ယူဆရတဲ့အပြင်တန့်ရှင်းတဲ့စွမ်းရင်သုံးဖို့အတွက် American Community ဟာတိုးပြီးတော့ရင်းနှီးမြှုပ်နှံခဲ့ရပါတယ်ဒေတာကပတ်ဝန်းကျင်ပေါ်အန္တရာယ်မဖြစ်စေရအောင်ကြိထားပြီးတော့လှုပ်ဆောင်ရပါတယ်ဒါ့ပြင်အဂတိလိုက်စားမှုမှာအားပေးရမရောက်အောင် American နိုင်ငံသားတအုပ်အနေနဲ့ပြည်ပမှာအဂတိလိုက်စားမှုရှိခဲ့ရင်အရေးယူနိုင်မှုလဲဥပဒေချမှတ်ထားပြီးတော့ထိထိရောက်ရောက်လိုက်နာဆောင်ရွက်ဖို့အတက်နိုင်ဆုံးလှုပ်ဆောင်နေပါတယ်မြန်မာနိုင်ငံမှာအမေရိကန်ကော်မတီတွေရဲ့တာဝန်သိရည်ရည်မြှုပ်နှံမှုကိုလည်းဝန်ကြီးကယ်ရီကဥပမာပေးပြောကြားသွားခဲ့ပါတယ် It's why US companies that have started to invest in Myanmar report မြန်မာနိုင်ငံမှာစပြီးတော့တော့ရောက်ရည်ရည်မြှုပ်နှံရတဲ့အမေရိကန်ကော်မတီတွေနဲ့ထင်သာမြင်သာရှိမှုနဲ့လူခွင့်ရေးကိုလေးစားလိုက်နာကြမယ်စံတတ်မှတ်ချက်တွေကိုဘလို့လိုက်နာနေကြတယ်ဆိုတာလူသိရှင်ကြားအစီရင်ခံကြရတာဖြစ်ပါတယ်ဥပမာကိုကာကိုလာကုမ္ပဏီဆိုရင်လူခွင့်ရေးလေးစားလိုက်နာရမယ်စံထားချက်တွေချမှတ်ထားတယ်လို့အဂတိလိုက်စားမှုတက်ဖြည့်ရေးမှာလည်းစင်ဆက်မပြတ်ကြိုးပမ်းအားထုတ်နေတာဖြစ်ပါတယ်နောက်ပြီးဒေသခံလူအဖွဲ့အစည်းတွေကိုအထောက်အကူပြုစေဖို့မြန်မာပြည်ရွာနဲ့မြို့တွေအတွက်ရေနဲ့တန်ရှင်းစင်ကြယ်တဲ့ပတ်ဝန်းကျင်ဖြစ်လာစေရေးအတွက်လည်းဒေါ်လာတန်းနဲ့ချီပြီးတော့အကုန်ကျခံနေတာဖြစ်ပါတယ်အမေရိကန်အနေနဲ့မြန်မာနိုင်ငံပေါ်စီးပွားရေးတန်ခါပိတ်ဆို့မှုအများစုကိုရုတ်သိမ်းပေးခဲ့ပြီးတဲ့နောက်အမေရိကန်ကော်မတီတွေဟာစတင်ရင်းနှီးမြှုပ်နှံခဲ့ရမှာဇူလိုင်လ2012ခုကစလို့စုစုပေါင်းအမေရိကန်ဒေါ်လာ612တန်းရင်းနှီးမြှုပ်နှံခဲ့တယ်လို့ဆိုပါတယ် CSR လို့တိုးခေါ်ခေါ်တဲ့စီးပွားရေးကော်မတီကြီးတွေရဲ့လူမှုရေးတာဝန်သိမှုစံနှုန်းတွေပေါ်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံတဲ့ကော်မတီတွေအနေနဲ့ကိုကာကိုလာဟာဒေါ်လာ100ရင်းနှီးမြှုပ်နှံခဲ့ပြီးလုပ်ငန်းပေါင်း 2,000 ကိုလည်းဖန်တီးပေးနိုင်ခဲ့တဲ့အပြင်အမျိုးသမီးများစွမ်းရည်မြင့်တင်ရေးစီးပွားရေးရင်းနှီးမြှုပ်နှံမှုပညာပေးစသဖြင့်တို့ကိုလည်းလှုပ်ဆောင်နိုင်ခဲ့တာတွေ့ရပါတယ်ခုလိုအမေရိကန်ကရင်းနှီးမြှုပ်နှံရမှာပတ်ဝန်းကျင်မပြည့်စုံရလေအောင်ထိမ့်သိမ်းနိုင်ရေးနဲ့အမျိုးသမီးများစီးပွားရေးလုပ်ငန်းမှာပါဝင်ဆောင်ရွက်နိုင်ခွင့်ကိုလည်းထောက်ခံအားပေးဖို့ဝန်ကြီးကယ်ရီကပြောခဲ့ပါတယ်
Winji Kerry Nene, Malaysia Nangan, Kuala Lumpur Muroma, Digni Satin Jimbame, Asia Nangan Jai, Winji Nyanila Gangule, Tiaku Shibarishin.